Shirdo Pyadakhen Chiro Chemo Mare, Dinero Pyadakhen Chan Chon Siddhatu Sura Kaunzine, Winga Toma Phipare. Dhamma Yazwin Tatiya Sao Akhan Sako Sapa Sashima, Toya Dwin Bala Shinnai, Du Thao Chin Nan Chin Ko Mapyu Tho Tu Apaun Ti Wu Tho. Itri La Myo Ta Khon Thao Ndo Ko Nga Po Nga Chan Chon Si Bihu, Meino Mu Ilo Tuyare. Bala Pyaya Shinnai, Du Thao Chin Nan Chin Ko Mapyu to tu sura bala phaya yutu shi ma du thau chin bala phaya yutu ko nan chin ko mapyu to tu mya ko so lo bi nga pho nga chan chun se bi sura ga phya thakin amu ro a pho chan chun se bi lo pyo chin na phit de zalan ga dilo shi ba de tho kala ma etrila nai ngan ha a min ji lat the ma shin pin ko dai u saung bi thara phaya ye ပရိညာတရားကိုစွန့်ပြီးဘာလဖျားရုပ်ထုကိုကူးကွယ်ကြတယ်။ထာဝရဖျားရဲ့ရစ်ပလင်ကိုလည်းဖြိုဖျက်ပြီးထာဝရဖျားရဲ့အမှုရာဆောင်ပရောဖက်များကိုတတ်ဖြတ်ကြတယ်။ကျွန်တော်တယောက်တည်းပဲကြံ့နေကျွန်တော်ကိုလည်းတတ်ဖို့အတွက်လက်ရှာကြတာ။ကျွန်တော်ကိုယ်တိုင်လည်းထွက်ပြေးနေရတယ်။ဒါကြောင့်ကျွန်တော်ကိုတည်ခွင့်ပေးပါလို့ပရောဖက်အီလိယကထာဝရဖျားကိုရှောက်တာကို။ထာဝရဖျားကအီလိယကိုမင်းမာငါအမှုရဆောင်စရာတွေရှိသေးတယ်။ဒါကြောင့်အခုမင်းတည်ဖို့အချိန်မရောက်သေးဘူး။ဒါပေမဲ့ငါဖက်မှာရက်တည်တဲ့သူဟာမင်းတယောက်တည်းကြံ့ကျွန်းနေတာတော့လည်းမဟုတ်ပါဘူးကွယ်။မင်းလိုပဲဘာလဖရာယုတ်ထုကိုဒူးမထောက်မနှမ်းတဲ့8000ငါမှုကိုဆောင်ရွက်ဖို့အတွက်အသက်ရှင်ပြီးကြံ့ကျွန်းခွင့်ငါပေးထားတယ်ဆိုပြီးတော့မှထာဝရဖရာနဲ့ပရောဖက်အီလိယရဲ့အပြန်အလှန်ပြောဆိုကြတဲ့ဇလံဖြစ်ပါတယ်။300အခန်း16မှာအခန်း22ထိကြည့်ပါ။ဘာလဖျားရဲ့ရုပ်ထုရှင်မှာဒူးမထောက်တော်သူမနှမ်းတော်သူတာလင်မတည်တင့်သေးတော်သူဖျားသခင်သူ့ရဲ့အမှုတော်ကိုဆောင်ဖို့အသက်ရှင်ကြံ့ကျွန်းစေတော်သူဖြစ်ကြတယ်လို့ပြောပါတယ်။ဇလံကျမ်းအခန်း118စာပိုက်18မှာငါမတည်ရသည်အသက်ရှင်၍ထာဝရဖျားရဲ့အမှုတော်တို့ကိုကြားပြောရအောင်မီလို့ပြောတာတွေ့ရတယ်။ဒါကြောင့်သင်မသေးရသေးပဲအသက်ရှင်နေရတဲ့ရွယ်ချက်ဟာတိတ်ကိုရှင်းပါတယ်။ထာဝရဘုရားရဲ့အမှုတော်တို့ကိုကြားပြောဖို့ဖြစ်ပါတယ်။ဆိုရကတော့ထာဝရဘုရားကသင်ကိုကြံ့ကျွန်းစေတဲ့ရွယ်ချက်ဟာထာဝရဘုရားအတွက်ကြံ့ကျွန်းစေတယ်လို့ပြောနေခြင်းဖြစ်ပါတယ်။ကျန်တဲ့ဣသရေလလူမျိုးတွေကတော့မောင်မိုက်ဖုံးလွှမ်းခြင်းကိုခံရတဲ့သူတွေဖြစ်ကြတယ်လို့ပြောတာတွေ့ရပါတယ်။ယောမခန်17စာပိုက်ခုံကြည့်ပါ။ဒါဆိုရင်မောင်မိုက်ဖုံးလွှမ်းတဲ့သူတွေမတည်ပဲအသက်ရှင်ကြံ့ကျွန်းရတဲ့ရွယ်ချက်ကပါလေ။နှစ်ပေခန်း3စာပိုက်9မှာလူချို့တို့သည်နှေးချင်းကိုမှတ်သည့်အတိုင်းထာဝရဘုရားသည်ဂရိတော်အရာမှာနှေးတော်မမူ။ငါတို့တွင်အဘယ်သူမျှမပျက်စီးပဲရှင်းသမျှသောသူတို့သည်နောင်တရစေခြင်းကအလိုတော်ရှိ၍ငါတို့ကိုတီးခံတော်မူ၏လို့တွေ့ရတယ်။နှစ်တဲ့အခန်းနှစ်စာပိုက်17နဲ့12မှာထို့ကြောင့်တမန်တရားကိုမယုံပဲမတရားသောအမှု၌မှု့လျော်သောသူအပေါင်းတို့သည်တရားရှုံးခြင်းသို့ရောက်မည်အကြောင်းမှု့တာစကားကိုယုံစိတ်သောငါမိစ္ဆာဒိဋ္ဌိပြုတ်ပြင်အားထုတ်ခြင်းအခွင့်ကိုသူတို့၌ဘုရားသခင်ဆေးလွတ်တော်မူလိမ့်မည်လို့တွေ့ရတယ်။ဆိုရကတော့မောင်မိုက်ဖုံးလွှမ်းတဲ့သူတွေယေရှုဘုရားကိုမယုံကြည်သေးတဲ့သူတွေယေရှုဘုရားကိုမယုံကြည်ပဲငြင်းပေမဲ့သူတွေမတည်သေးပဲနဲ့အသက်ရှင်ကြံ့ကျွန်းခွင့်ရရှိကြတဲ့အရွယ်ချက်ဟာတဲ့ယေရှုဘုရားကိုယုံကြည်ပြီးကယ်တင်ခြင်းတို့ရောက်ဖို့နဲ့ယေရှုဘုရားကိုငြင်းပယ်ပြီးတရားရှုံးဖို့ဖြစ်တယ်လို့ပြောနေခြင်းဖြစ်ပါတယ်။ဒါကြောင့်ဓမ္မမိတ်ဆွေသင်တို့ဘုရားခင်ကြံ့ကျွန်းစေတဲ့အရွယ်ချက်ကိုသိပြီးကြာရအခမ်းကဏ္ဍမှာဘုရားသခင်အမှုတော်အတွက်အသက်ရှင်ဖို့ဆုံးဖြတ်ချက်ချပါလက်တွေ့လှုပ်ဆောင်ပါအီလိယလိုခက်ခဲပင်ပန်းလွန်းလို့စိတ်အားငယ်တဲ့အချိန်တွေရှိလာခဲ့ရင်လေအီလိယကိုဘုရားသခင်ကခွန်အားပြန်ရှိလာအောင်အစာကျွေးမွေးပြီးအားပေးတယ်လို့တင့်ဖက်မှာဘုရားသခင်အစဉ်အမြဲရှိနေတယ်ဆိုတာနားလည်ပြီးတင့်ရဲ့အခက်ခဲပြဿနာများကိုကွယ်ဟွက်ခြင်းမရှိဘဲဘုရားသခင်ကိုသာပွန့်ပွန့်လင်းလင်းပြောပြလိုက်ပါဒါဆိုရင်တင့်ဟာအသက်တော်ခွန်အားနဲ့ရှစ်ဆက်ပြီးခရစ်တော်နဲ့အတူအောင်ပွဲကိုအစဉ်ခံရတော့သူဖြစ်လာလိမ့်မယ်လို့ကျွန်တော်ခွန်အားပေးရပါတယ်။အကယ်၍သင်ဟာခရိယံဖြစ်ပြီးတော့မှယေရှုကို
တင်းရဲ့ကယ်တင်ရှင်ဖြစ်တယ်လို့ယုံကြည်ခြင်းမရှိသေးဘူးဆိုရင်တော့အခုပဲယုံကြည်လက်ခံလိုက်ပါ။အကယ်၍သင်ဟာယေရှုဖခင်အကြောင်းကိုအခုမှစကားသိတဲ့သူဖြစ်တဲ့ဆိုရင်သင်ဟာမတည်သေးဘဲနဲ့အသက်ရှင်နေရသေးတဲ့အရွယ်ချက်ကိုနားလည်ပြီးသင်ရဲ့အနာမှာသင်ခေါ်ရင်ထူးဖို့အစဉ်အမြဲပဲရှိနေပေးတဲ့ယေရှုဖခင်ကိုသင်ရဲ့မိသားစုပြည်တနာသင်ရဲ့လုပ်ငန်းပြည်တနာသင်ရဲ့ဆိုးဝါးတဲ့ကျန်းမာရေးသင်ရဲ့စိတ်ဆင်းရဲပင်ပန်းမှုစသဖြင့်ဘယ်လိုမှဖြေရှင်းလို့မရနိုင်တဲ့အခက်အခဲပြဿနာဆင်းဒုက္ခထဲကနေကယ်တင်ပါဆိုပြီးတော့မှယေရှုဖခင်ကိုခေါ်ကြည့်လိုက်ပါအဖြေရန်ရှင်းသွားလိမ့်မယ်လို့ပြောကြရင်းနဲ့နေကုန်းချော့ပါတယ်ဘုရားသခင်နဲ့တင်တို့ကောင်းချီးပေးပါစေတော့အာမင်